မင်္ဂလာညချမ်းပါရှင်ကျွန်မတင်နေယူပါ7ဒီတီဗီ7PN News ရဲ့တိုက်ရိုက်ထုတ်လွှင့်မှုအနေနဲ့ဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစတင်တင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့မန္တလေးတိုင်းနယ်ကမြို့နယ်အချို့မှာဒီကျောက်ပါတီကမဲဆွယ်စည်းရုံးနာတွေကိုရှန်နာဖို့ရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါဒီကျောက်အပိတ်ထောက်ခံမှ
ချမ်းမြသာစီမြို့နယ်မှာတော့ဒီကနေ့ကစတင်ပြီးမဲဆွယ်စည်းရုံးနာကိုရန်နာထားလိုက်တယ်လို့သိရပါတယ်ကော်မရှင်ကချမှတ်ထားတဲ့စည်းကမ်းတွေကိုလိုက်နာပေမဲ့ထောက်ခံဝန်ရံသူတွေများပြားလာချိန်မှာအခက်အခဲတွေရှိတယ်လို့လည်းဆိုပါတယ် ပြီးခဲ့တဲ့2019ခုနှစ်ရမှာ49နေရာအထိအနိုင်ရရှိခဲ့တာလည်းဖြစ်ပါတယ်ဆက်လက်တင်ဆက်ပေးမှာကတော့ကုန်းထုတ်စခန်းကနေပြီးထွက်ပြေးသွားတဲ့အကျဉ်းသားတွေတဲကတအူးကိုပြန်ဖမ်းမိပြီဆိုတဲ့သတင်းပဲဖြစ်ပါတယ် ဖအံမျိုးမာလာဖူးကုံတုတ်စခန်းကနေထွက်ပြေးလွတ်မြောက်သွားတဲ့အကျဉ်းသားတွေတဲကတအူးကိုပဲခူးမျိုးမှာဖမ်းဆီးရမိခဲ့ကြောင်းကရင်ပြည်နယ်ရဲတပ်ဖွဲ့စီကသိရပါတယ်အဲ့ဒီအကျဉ်းသားကိုတော့ပဲခူးအမှတ်1နယ်မြေရဲစခန်းကစက်တင်ဘာလ12ရက်နေ့ကပဲခူးမျိုးပေါ်မှာပဲပြန်လည်ဖမ်းဆီးရမိခဲ့တာပါ အဲဒီကနေကနေတဆင့်ကရင်ပြည်နယ်ရဲတပ်ဖွဲ့ထံကိုပြန်လည်လွှဲပြောင်းပေးမယ်ဆိုပြီးလည်းဖမ်းဆီးရမိခဲ့တာပါအဲဒီကနေကနေတဆင့်ကရင်ပြည်နယ်ရဲတပ်ဖွဲ့ထံကိုပြန်လည်လွှဲပြောင်းပေးမယ်ဆိုပြီးလည်းဖမ်းဆီးရမိတဲ့အကျဉ်းသားဟာဓမြမှုလူရဲမှုလို့နဲ့အကျဉ်းကြခံနေရတဲ့သူတအူးပါစတေမာ၈ရက်နေ့ညနေပိုင်းကမာလာဘူးကုံတုတ်စခန်းကအကျဉ်းသားငါးဦးထွက်ပြေးခဲ့တာဖြစ်ပြ
Julon Tare to repeat the look, Jematan, Yatiabare, bigger than the town such Kunigale, Pan, Gentangani, a gentari, Tapi, Lumia Dore, Pisini, Shigera, Pibi, a Chogoro, a Kuta time, Pianle, Pansi Yamijin, Meshi de Babu, Salabio, Govin Nipime, bigger than Nitta. ကုန်သွယ်မှုပမာဏပိုတိုးလာတဲ့သတင်းကိုတင်ဆက်ပေးမှာပါပြီးခဲ့တဲ့နှစ်ကတည်းကပြည်ပကုန်သွယ်မှုကန်ဒေါ်လာ၁ဘီလီယံကျော်ဒေါ်လာကြောင့်စီးပွားရေးနဲ့ကုသရေးဝင်ကြီးဌာနစီကသိရပါတယ်၂၀၁၉-၂၀၂၀ဘဏ္ဍာနှစ်မှာပြည်ပကုန်သွယ်မှုကအမေရိကန်ဒေါ်လာ၃၃.၃၅ဘီလီယံကျော်အထိကုန်သွယ်နိုင်ခဲ့ပါတယ်ဒါဟာပြီးခဲ့တဲ့၂၀၁၉အောက်တိုဘာလကနေပြီး၂၀၂၀ဩဂတ်လကုန်အထိ
Pamana, Nanshi Meson, not Kondamu Pamanaha, American dollar, Titama, Chow Billion Jo, T, Tobala Le Pipari. Kondamu Dolare, Larima, Covid 19, Pioga, Pipuani, Maslaga Nibi, Leshi, Chendi, Pawinaja, Tin the Loud Dog, Kondamuha, Shocha, Matuara, so be your letter Yavare. Kondamu Paimaro, Leia Twago, She Twago, Tatu Twin Tane, Samu Gonjo, Pisirigo, Pomovio, Tempo Pin and Gajan Letia Yavare, Nasoni Negaro, Nangan Gathering Pogo, Shuzayamaba. ပေရုံမြို့မှာမီးထပ်လောင်လို့မြို့ကန်ဒီအထိတ်တလန့်ဖြစ်နေကြရပါတယ်လက်ဗရုံနိုင်ငံကအကြီးစားပောက်ကွဲမှုကြီးကြုံတွေ့ထားရာပေရုံမြို့မှာမီးလောင်မှုတစ်ခုထပ်မံဖြစ်ပွားခဲ့လို့ဒေသခံတွေအထိတ်တလန့်ဖြစ်နေပါတယ်ပေရုံမှာတော့မြို့ကန်ဒီဟာတနေရာကနေမီးခိုးလုံးတွေထွက်ပေါ်လာပြီးဆိုတာကိုမြင်နာနဲ့ကြီးလန့်စားစားအခြေအနေမျိုးထိကိုကြောက်ရွံ့နေတာပါစတေမာလာ 95ရာတွေဟာရှုံးကျင်စရာတော့မရှိကြောင်းခဏခဏရင်းထိတ်စရာသတင်းတွေကြားနေရကြောင်းမိလာမှုဖြစ်ပွားရာနေရာနာကိုရောက်နေတဲ့ဒေသခံတအူးကပြောပါတယ်။ဩဂတ်စ်လ၄ရက်ကဗီရုစိတ်ကမ်းမှာပြင်းထန်တဲ့ပောက်ကွဲမှုကြီးတစ်ခုဖြစ်ပွားပြီးတော့လူ100ကိုဆယ်ကျော်သေဆုံးခဲ့တယ်လို့6000ရာကျော်ဒဏ်ရာရရှိခဲ့တာပါ။
DPSOG Epi now tat the lala a jamale Biru Sigama me a chi long jamuji pipo gaba 7 TV 7 BN news yet diatoli mugo jishu up again at the junk jesu to wet the line.